အားလုံးပဲမင်္ဂလာပါရှင်။အခုပြဆက်လေးကတော့ Academy Federal School Peter အိမ်မှကျောင်းသားကျောင်းသူများရဲ့ပထမကျောက်စီတာအတန်းပြဆက်ကိုတင်ပြဖြိုဖြေတွားမည်ဖြစ်ပါတော့ကြောင့်ရှုစားနားဆင်ပေးကြပါအောင်ရှင်။ညညမလေးရှိတော့အနောက်ဘက်ထိန်တော်တွင်နေဒီကွဲခဲ့ပြီးဖြစ်တော့ကြောင့်အလင်းရောင်မှညေကိုမတိတတိငုံရီမဝါးမြလောက်တာကြံရှိကြသည်။ထိုအခိုက်တွင်ထွားကြိုင်တမန်ဟာနှင့်အသက်30ကျော်ခန့်ရှိသူတစ်ယောက်သည်ဖောင်ဖြူဝမြင်းကြီးကိုစီကလက်တစ်ဖက်ဖြင့်ဆက်ကြိုးကိုကန်၍ကြံလက်တစ်ဖက်ဖြင့်ခါထောက်လျက်ဘေးတစ်ဖက်တစ်ချက်ကိုအနှဲငယ်များပင်မကြည့်ပဲပကံမျိုးစီတို့အေးစေးစွာလာနေလေ၏။ဤလူ၌ထူးခြားသောအရာတစ်ခုမှာဘေးတွင်လွှဲထားသောပဒမြားကြောက်စီထားပင်ဖြစ်လေသည်။ဤမြလောက်မင်းမင်၍မောင်စားပြုသောအချိန်တိုင်းပင်နီလွင်သောပဒမြားအယောင်တို့သည်တယိုးယိုးတရေရေထွန်းတောက်သည်ဖြင့်အလွန်ပင်အဖိုးထိုက်တန်ပေလိမ့်မည်ဟုခမန်းပွေရာဖြစ်ပေသည်။ဤကဲ့သို့လာနေရင်ခြုံအနှဲငယ်ထုထက်သောစောလာဝန်ဖျားဤတို့ရောက်တော့အခါ၁၈နှစ်ခန့်အရွယ်တငယ်ဖြူတစ်ယောက်သည်ငှက်ကြီးတောင်ဓာတ်တဆင့်ကိုဝင့်ကာဝင့်ကာနှင့်ခြုံကွယ်တစ်ခုမှရုတ်တရက်ခုံလွားထွက်ပေါ်လာလေသည်။ထို့သောခုံလွားထွက်ပေါ်လာသည့်နှင့်တပြိုင်နက်ညင်စီလာသူလည်းတတိကြည့်သူပြီးပြီ။ကျောက်စီတောက်ကိုဆွေးမြင့်စွာဆုပ်ကန်လိုက်ပြီလျင်တောက်ပဆူးရှတော့မျက်လုံးအစုံနဲ့ရှေ့သို့ပေါ်လာတော့တငယ်ပြူအားကြည့်လိုက်လေ။ပြေးလာတဲ့တငယ်ပြူလဲကိုရှိန်တက်ကဘုံမဒီနေပါဦးဗျာဒီလောက်လဲအရင်မလို့ပါနဲ့ဟုတ်ကျွန်တော်ခရိုင်ရဲ့မိတ်ဆွေပါရန်တို့ပေါ့ပြောစရာစကားလည်းရှိလို့ပါဤကဲ့သို့ဟစ်အော်ပြောဆိုရင်လင်းမြန်ဖြက်လက်စွာခြေကိုဆက်လက်တိုးလာသဖြင့်မြင်းစီတူဤအနီးသို့ခဏချင်းပင်ချင်းကပ်မိလေ။မြင်းစီလာသူလဲမြင်းကိုရက်တန့်စေလိုက်ပြီနော်ဆက်ကျိုးကိုမြင်းကျောပေါ်တို့အလုံးစုံပုံချလိုက်ကလက်နှစ်ဖက်လုံးဖြင့်ခါထောက်လျက်မထီလေးစားကြည့်လိုက်ပြီလျင်ဤကဲ့သို့ခက်မှန်မှမေးလိုက်လေ။ငါဘုံမိုးသီးလိုမင်းပဲနဲ့တည်လေ။ရင်ငါငေါမြင်ဘူးလို့လား။ရင်ငါတော့မမြင်ဘူးပါဘူး။ဒါပေမဲ့ခင်ဗျားဘုံမိုးသီးဆိုတာတတ်အပ်ပြောနိုင်တယ်လေ။အခြားလူတွေလည်းကျွန်တော်တို့ပြောနိုင်ကြမှာပဲ။ပြောစရာထူးခြားချက်ကရှိတာကို။ဘာထူးခြားချက်လဲ။ခင်ဗျားပြီးလွယ်သားရဲ့ဗထမကျောက်စီတာပေါ့ဗျ။ဒီသားမီယုံနဲ့ဘာလို့မဆိုခမရဓမြပူဘုံမိုးကြီးအစ်စ်ပဲဆိုတော့မဟုတ်ချာသိမှာပေါ့အခြားဓမြပူတွေမှာဘယ်လိုဒီသားမျိုးရှိလို့လဲခမတိရခွေအမြဲကြိုင်တာမဟုတ်ဘူးလားအင်မတန်ဆွမ်းပြီးတော့လူစားရဲ့ဒါဆိုမြင်းစီလာတို့လည်းတငယ်ပြုံမေးတော့စကားကိုအလင်းခယူမဆိုင်တကယ်တို့ရှစ်တတဲတို့မျက်မှောင်ကြုံလာစဉ်းစားကြည့်ဟာမျိုးနဲ့ခစ်တပ်ကြည့်လိုက်ပြီလေတငယ်ပြုံဤဘက်တို့လဲ၍ဤကဲ့သို့အာနာတန်နဲ့ခက်ပြက်ပြက်ပြန်မေးလိုက်ပြန်ဒီဘယ်လိုလဲငါ့ကိုပြောတာရှေ့ဆိုပါလေငါမချင်ဘူးပြောရင်ပြောတာအချမ်းမဟုတ်ပါဘူးကျွန်တော်ခဏတပည့်ခံရင်လို့ပါနောက်ပြီးတော့အတော်ဟန်ကြမယ်ဂျကောင်းတစ်ခုကိုတွေ့ရတယ်ဗျာပိုပတ်တမာသူနေအုပ်နေလေလီတောက်ကန်တာအင်ကိုတိုက်လို့ရှိရင်ရွှေငွေအတော်ရမှာဘယ်နဲ့လဲပစ္စည်းရှိရောဒိဋ္ဌာသိလို့လားဒိဋ္ဌာသိပါရဲ့ဒီအင်ကိုမင်းတို့မင်းကြီးရဲ့အနောက်ဆောင်မှာခါစားတဲ့အပြေရောလေးတယောက်မန္တလေးနေပြီးတော့ဆိုလားမနေ့ကပဲပြောင်းလာတယ်စုရဲ့လက်တွေမနေဘူးဗျာရလာလိုက်တာဒီမှာအဖိုးကြီးတယောက်နဲ့လည်းဘာတော်လဲမသိဘူးပစ္စည်းထုတ်ပြနေအောင်ကျွန်တော်လီတောက်ကန်မှာရေးစေးတောင်းရင်မြင်လဲရတာပဲအခုအိမ်မှာတရားဝမ်းမရှိဘူးဗျအဖိုးကြီးရောကောင်မလေးရောတပည့်ညူဖရာတို့အာနန္ဒာဖရာတို့ဂရော့ပလင်တို့ရှောက်ဖူးရအောင်နေ့လေကလေးကလှင်းနဲ့ထပ်သွားကြတယ်ကျွန်တော်ကဟိုနားချုံပြမှာတနေ့လုံးချောင်းပြီးစောင့်နေတာအခုတော့ခမားလာနေအစင်းသိမ့်မယ်တထားလိုက်ပါဦးမင်းကဘာတူလဲကျွန်တော်စင်ကူပါဗျမင်းမမိဘတွေရောရှိသေးလားအမေသာရှိပါရောတဲ့မင်းကငါတပည့်လို့ချင်တယ်လို့ပြောရအောင်မင်းမအသက်တိရှိလို့လားမရောဘူးစမ်းကြည့်ပေါ့ဗျာဟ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 ာတော်တော်လာတာပဲဒါမဲ့တတိရှိရနဲ့မိုက်တာတခြားစီကွာတတိရှိရဆိုတာအကျိုးမြင်လို့နောက်မတွတ်မယ်စွန့်စားတာမိုက်တာအကျိုးမဲ့တသက်ရမ်းလုံးတာခုနဲ့မင်းကိုမင်းတတိရှိလာပါတယ်ဆိုပြီးဟိုနံပဲပဲတိတ်ပြားပေါ်တက်ပြီးခုံချိုင်အယိုးအသားစီစီညက်ချပြီးမုတ်ချတင်ပြီဒါတတိရှိရလို့မခေါ်ဘူးတိတ်မိုက်တယ်ယူတယ်လို့ဆိုမယ်မင်းနားလဲပြီလားဒါကြောင့်မင်းမတတိတကယ်ရှိရလားလို့ငါမေးတယ်တငယ်ပြိုဒီအမျက်ထွက်လာပြီးတကယ်တို့မျက်လုံးနှစ်ဖက်တို့မှာအယောင်ရှံများထွက်လာကခင်ဗျားဘာမှစကားရှိနေကြမလို့ဘယုံကြီးကနေစောင့်ကြည့်နေတငယ်ပြူလဲပြပြဆူဆူနဲ့ဓာတ်ကိုဝင်ကလေတောင်ကန်အနည်းရှိရခင်အင်ကြီးစီတို့ရုတ်တရက်ပြေးတွားလေသည်မြင်းစီတူလဲတငယ်ပြူအားစောင့်ကြည့်နေလေ၏တငယ်ပြူဒီအင်တကားဝအနည်းတို့ရောက်တော့အခါအပြင်မှတော့ခတ်ထားဒီကိုတွေ့ရှိသည်ဖြင့်အကြံယူဟန်ဖြင့်ခိတရက်နာလိုက်ကနောက်တို့ဆယ်လန်းခမရပြန်ဆုတ်လာပြီလျင်တဟုန်တို့ပြည့်၍ကိုလုံးနဲ့တကားကိုတိုက်လျာဝုန်းကနဲအတံမြွေတကားဒီချက်ချင်းပွင့်သွားလေ၏အိမ်ထဲသို့ဝင်သွားသောအခါမဲမောင်နေသည်ဖြင့်ရေနံချင်းမိကပ်ကိုစမ်းရွေရှာဖွေကထွန်းညီးလိုက်လေသည်ထို့နောက်ပိုက်စိတ်တဲ့ရှာဖွေလေတော့သည်ထိုကဲ့သို့ရှာဖွေသောအခါက
ခေါင်းရင်၌ကျွန်းတစ်တားငယ်တစ်လုံးကိုတွေ့ရှိရလေသည်ထိုကျွန်းတစ်တားငယ်ကိုဓာနှင့်အတင်းဖွင့်လိုက်သောအခါတစ်တားတွင်၌ကစိတ်ပတိတုံးကိုကလေးဆွဲတော်ငွေပြည့်ငယ်ငယ်တစ်ခုဆန်စု20ဖန်နှောင်းနယံတစ်တားပြီးနှစ်ချောင်းကညစ်တန်3ချောင်းနှင့်ပေပေါ်တွင်ရေးမှတ်ထားသောရက်ရှုပ်နှစ်ခုတို့ကိုသာတွေ့ရှိရသဖြင့်တငယ်ပြူမာများစွာစိတ်ပြည့်မိလေ၏တို့ရာတွင်စိတ်မကျေနပ်သေးပဲအိယာများတွင်ဆက်လက်ရှာဖွေလျာခေါင်းအောင်၌ခါတာပရမဏအုပ်ကိုတွေ့ရှိသဖြင့်လမ်းယူထားလိုက်လေသည်ထို့နောက်အိမ်တစ်ခုလုံးကိုပြန်ဆောင်အောင်နွဲ့နွဲ့ချွတ်ချွတ်ရှာဖွေပြန်သောအခါနောက်ဆုံးတွင်ဒေါင်တင်ကားပြတရာတွေ့ပြောင်းတကုံနော်ဇာကုန်းနှစ်ကုန်းနှင့်ရွှေ15ချက်တားလောက်ကိုတွေ့ရသဖြင့်ဝမ်းမြဝမ်းသာယူဆောင်ပြီးလျင်မြင်းစီတူထံတို့အပြေးလာခဲ့ပြီးရလာခဲ့သောပစ္စည်းများကိုအာပတရာပြလေသည်အားလုံးရခဲ့တယ်ဗျအားလုံးပဲအနေကြီးကိုရှာခဲ့ရတယ်ဗျလူဖက်ဖက်ကမဟုတ်လို့နောက်ဆုံးဆောင်းဝထဲချမှတွေ့တော့တယ်ဟန်ကြတာပဲဗျခမားနဲ့ကျွန်တော်တယောက်တစ်ပတ်စီပေါ့ပြပစီငါအကုန်ပေးမာယူထားမယ်ညီမမှာခမားယူတိုင်းလေးနေပါပေါ့ကျွန်တော်ယူလာခဲ့မယ်လေကျွန်တော်တတိမနေဘူးဆိုတော့ခုတိပြီမဟုတ်လားခုကျွန်တော်တို့ပဲသွားကြမှာလဲဘေးဆိုရင်ဘေးစံကရှာရှည်နေတဲ့အချိန်မရှိဘူးရင်စီတူလဲစစ်စီများကိုညင်ပေါ်မှနေ၍အတင်းဆွဲယူလိုက်ပြီးလျင်လွှဲအတွင်းတို့ထည့်ထားလိုက်လေ၏ခါတာအုံများကိုမူကငင်းကုန်းဤရှိတွင်တင်ထားလိုက်လေ၏အဒီနောက်လူတူလေးပါးကိုကြည့်လိုက်ပြီးလျင်တငယ်ပြိုဘက်သို့တစ်ချက်မြတ်ဆောင်ခဲ့ကြည့်ကငင်းကိုတွားရအချက်ပြလိုက်သည်ဖြင့်တငယ်ပြိုလည်းထိတ်ထိတ်ပြပြဖြင့်အလင်းစလိုမင်းများလိုက်လေ၏ဘယ်သွားမှလဲပြဘိုးဘိုးသည်ခင်ဗျာကျွန်တော်မပြောဘူးလားပြောမှလားမင်းရလားငါ့ကိုဟာဟာဟာဟိုချုံကွယ်နေတဲ့ပင်အောက်ကိုလေမင်းမတတိတကယ်ရှိရဆိုရင်လိုက်ခဲ့ပါလားဒါဖြင့်လိုက်တာပေါ့ဗျာမြင်းစီတူကမခုံးမခန့်ပြောပြီးငင်းကိုနင်းတွားလေသဖြင့်တငယ်ပြူလဲဓာတ်ကိုတင်းကျပ်စွာဆုပ်ကန်၍ထက်ကျက်မကွာလိုက်တွားလေ၏မကြမီခြုံပုတ်ွယ်တို့ရောက်ကြလေလျင်တငယ်ပြူကစတင်မင်းမြန်လိုက်လေသည်အစမ်းတော့ပဲဘာကြောင့်ဒီနေရာလာလဲဗျစိတ်ကျေနပ်စရာမြင်ရင်လို့ပေါ့ဟိုဖိုးကြီးနဲ့ကောင်းမလေးအိမ်ပြန်လာတော့တို့ပစ္စည်းတွေလူယူထားတာတွေအင်မတန်ပူငုံမှာပဲအဲ့ဒါတို့ဘလို့ပူကြမလဲဆိုတာတရားစောင့်ကြည့်ပြီးရဲချင်းလို့ပါတဲကြည့်ကောင်းမှာပဲကွာဟာဟာဟာအင်ကဲတို့နဦးဒါပြောဆိုနေကြစဉ်အတွင်းတွင်လဲတစီအတံကိုကြားတဖြင့်နဦးဒါငိန်တက်စွာစောင့်ကြည့်နေကြလေသည်လဲဒီအင်ရှိတက်တဲ့တို့ရောက်တော့အခါရတန်းလိုက်ပြီးနောက်အသက်၁၉နှစ်ခန့်အရွယ်ရှိမိမပြိုလေးတယောက်ဆင်းလာ၍အိမ်တကားတို့ရှောက်သွားလေသည်နောက်တွင်လည်းအသက်60ကျော်အရွယ်ခန့်ရှိအဖိုးအိုတယောက်ဆင်းတက်လိုက်ပါသွားလေသည်မိမပြိုလေးသည်တကားအနီးတို့ရောက်တည်နေတဲ့ပြိုင်နဲ့ကြောက်လက်တကြားပြေးလာကအဖိုးအိုအိလက်ကိုကန်လျက်ပြောလေသည်ဟေးပပေတကားပွင့်နေတဲ့ကိုကိုပီတင်နေဟင်းမိတို့မိတရားရှာကြည့်ပါဦးငါမီရဲ့ဟိုဟာတွေများပါပါသေးသလားခွဲထို့တော့အဖိုးအိုကထိတ်ထိတ်ပြပြပြောလိုက်တင်နေတဲ့ပြိုင်နဲ့မိမပြိုလေးလဲလေးမြန်စွာအိမ်တွင်းတို့ဝင်ကမိထွန်းရှာဖွေကြည့်လိုက်လေသည်ပပေကြီးရဲ့ဟိုဟာတွေအလုံးကုန်ပါသွားပြီးစင်ဝေးထဲမှာဘာမှမရှိတော့ဘူးမလေးမီပပေကြီးရင်ခွဲရပါစေကိုချူရနေပြီချင်ပါတယ်မလေးအော်မေတူနေလို့လို့ရှာရတဲ့ပြည်စည်းရမှာပပေကြီးတဲ့နေပေါ်လာပဲပပေကြီးရှာရတဲ့ပြည်စည်းဆိုတော့လာမတင်မျိုးပါဘူးခွင်ကိုတော့ငါမိမတူနေလို့ကအတွင်းဆောင်တယ်ဒါတော့ဆက်ပေါ်နေဒီခါသာထားတဲ့ပြည်စည်းတွေပို့ထားပြီးနေရတာမနေ့ကတို့မြေဖွားရင်ခွဲရတော့ဒါရင်လည်းခရင်နီစားတော့ရမယ်လို့ကျန်တော့ခုမမီလေးရှာစားအောင်မရွှေရတဲ့ကွယ်ဒီတခုဖရားတရားမယ်မကြည့်ပါနဲ့တိတ်ဆပ်ချတော့ဘူးပါကြားတော့ဘူးတိတ်ဆပ်ချတော့ဘူးအဖိုးအိုဒီဤကဲ့သို့ကရုံကရင်ဖြင့်ဝမ်းနဲ့ပက်လက်ပြောဆုံမှုယူနေလေတော့ကြောင့်မိမလေးဖြစ်သူအနှဲ့မှလည်းအားပေးချမော့ရပြန်လေသည်ဖေဒီမလေးကြည့်ပါဦးငုံကိုပါနဲ့လေဖေဖေအနဲ့ဘာမှမနဲ့မျောပါဘူးနန်းတော်တွေမှာပြန်ခါဆိုင်ဒီ PC လောက်ကိုပြင်ရမှာပေါ့ငုံကိုပါနဲ့နော်ဖေဖေကြီးရဲ့အနှဲ့ရှာနိုင်ပါတယ်ဝင်ကြပါဦးဖေဖေကြီးရဲ့ဘွားကအနှဲ့ရုကံကမှမစင်ကြီးလို့ဖြောက်တာပဲမနဲ့မျောပါနဲ့နော်မင်းကလေးရဲ့မင်းပြန်မန်းတော်မကြည့်ရနိုင်တော့ဘူးအနှဲ့ရဲ့ဖေဖေကြီးမှာတော့မရှိပါတော့ဘူးကွယ်အဖိုးအမတော့တက်ပြင်းရှူ၍ငုံမြဲငူယူနေလျက်ရှိသည်ထိုအခိုက်တွင်ခြုံကွယ်၌စောင့်ရင်နားထောင်နေကြတော့သူနှုတ်အနေမြင်းစင်သူကစ၍စကားဆိုလိုက်လေသည်ဘဲနဲ့လဲဟဲ့ကြားရတာဝမ်းသားကြမကောင်းလားကွာရဲစရာကောင်းလိုက်တာအဖိုးကြီးလွမ်းငန်းဆိုတာဒါမျိုးပေါ့မိမိရဲ့ခြင်းဦးလား
没钱物，他爷家还没好呗。在哪哪在哪的？我平时经常边背上边，比如去边背来钱喽。没背也难压吧么啦？经常到来平时经常边背来拿包。钓多还是了，没不在个表面好啦。经常去谁表外伊？比如在哪路呗？看下我来多没背来喽，经常来没有，光边背没。俺不背哟。啊，背背也老嘛，宝贝。哈哈哈哈。谁打架没有不让妈妈背？一个罗，没提雷莎几个表来了哩。等俺表弟上面带作业，俺们出个，里面说他骗的阿罗也考来了。多多，年纪多的，等俺表弟里面骗了都骗呀个，他红头拉到大哥，就是诈骗，是大哥过来骗了。等俺表弟那些个前年才干了呀，他妈没包着乱生在多少家，等俺表妈在那买皮多来的，年纪拉多了。年宝妈看完生来个，等俺表姨打我教育哩，一个都阿那背来哩的。没得的多多搞那位，啦，明个哪来去？年是拉住了，年宝罗得盘罗得几年，阿婆乌爱侬，谁手抓哩？阿婆乌的，年是拄过对面哩，阿奥几抓片，老教我表哩。Hello， 牛三妹，别阿抓喇叭子哩，抓吧抓吧。阿生得来的皮啊，真好嘞！稀疏没熟的，绿壳娃罗。那爷，好的嘛，牛杂面皮肯别来包，你爷。哦，牛杂面，太麻烦太麻哦。等俺表嘞，年岁拉住一面那个，得吃着蔬菜几样，身上里也洗的嘞。我们那表在别洗卫生了，但好了没？在那得吃十杯鸡包。皮表叔叔呢？等俺表一百多，阿奶奶阿表姐几百零，这是面个，看来暖些点。天天做吃他来哩，阿婆我一面阿妈今年选家来哩，看来恁妈母家人是拉住个，接受电脑面龙诺片子哩，是就是个说哩。哦，他讲嘞，别天路上面是要交钱，是要交钱哦，恁恁恁面交到你别家边喏，这他妈接受没人家么需要把我们上面这些。等俺表弟阿龙从我那么来比的更多，都会爱慕你阿妈，人是拉住阿恁都性格多比哩，他俩还恁没来哩。看呀，不不摸的毛了，没有好点了都不要了嘞。刘月高爷爷实实在在不摸的呢嘛，今马路牛上面是要交钱的，马上把你的钱。等俺表弟，俺二嫂呢，别人来他到教室打过，你才几人，谁他妈先得的呀个？他们没命来变的。大平，看呀，别嘛，来了以后不他妈教室打我别，就那边拿来那样训练你呗，他们不摸的打毛不啦？哎，好的。其他伯母的也不怎么样，就是他是爸爸。伯母的也特别嘞，但木拉偏那个弟弟伢拉没了，弟弟伢呢，大一排呢。那那你要答应三对比口价，后年嘛都得表姐应开的。就到对娃嘛他给，都怎么样就是到又拉开的。嗯，老家几片地老买的都旅游嘛，都要去到，就老大表拿我嘞。等俺表弟拿汤圆饼，靠俺谁家呢？里头的，头脑谁也叫听俺说了语。给，没来不摸地的白木老钱拿我钱买嘞，没事没有来了没得毛。给，俺拿来去，没有俺这天嘛顶了看哪位。不干没有啥东西要交钱的，等俺表哥考上毕业，阿婆我呢，看来奈罗哎嘛，不干没有着，那乌达出块多加里多的。这马多伊当家在里家着，提了八百钱，拿钱被家中伢阿龙哥，阿土边接住点洗白的钱。